စီရီယံပမောက္ခဆရာဝန်ကြီး14ဦးအပါဆရာဝန်959ဦးကိုဝန်ထမ်းဖြစ်ထုတ်ပယ်လိုက်တဲ့အပြင်စေဝါကုသခွင့်လိုင်စင်များပါရုပ်သိမ်းလိုက်တယ်လို့စစ်ကောင်စီရဲ့လျှို့ဝှက်သတင်းအမိတ်များထုတ်ပြန်ကြောင်းသိရှိရပါတယ်စစ်ကောင်စီကိုတော်လန်အားခံခဲ့ကြတဲ့ကျန်းမာရေးဝန်ကြီးဌာနစီရီယံပမောက္ခဆရာဝန်ကြီး14ဦးအပါဝင်ဆရာဝန်55ဆရာဝန်959ဦးကိုဝန်ထမ်းအဖြစ်ကထုတ်ပယ်တဲ့အပြင်စေဝါကုသခွင့်ဆိုင်ရာလိုင်စင်များလည်းရုပ်သိမ်းပစ်လိုက်ကြောင်းစစ်ကောင်စီရဲ့လျှို့ဝှက်အမိန့်များထုတ်ပြန်လိုက်တယ်လို့သိရှိရပါတယ်အဆိုပါအမိန့်များမှာ NLD အမတ်ဒေါက်တာမြတ်ညာနာဆိုးရဲ့အကိုဖြစ်သူညွန်ကျုပ်ဒေါက်တာမြတ်ဝနဆိုးကလက်မှတ်ရေးထိုးထားကြောင်းလည်းသိရပါတယ်ယခုနှစ်2022ခုနှစ်နှစ်စပိုင်းကစတင်ပြီးကျန်းမာရေးဝန်ကြီးဌာနကဆရာဝန်ကြီးများဆရာဝန်များအပါအဝင်ဆရာဝန်959ဦးရဲ့လိုင်စင်တွေကိုရုပ်သိမ်းကြောင်းယခုနှစ်ဖေဖော်ဝါရီလမှာဆရာဝန်14ဦးမတ်လမှာ52ဦးဧပြီလမှာ42ဦးမေလမှာ66ဦးဇွန်လမှာ60ဦးဇူလိုင်လမှာ62ဦးဩဂတ်လမှာ80ဦးစက်တင်ဘာလမှာ89ဦးအောက်တိုဘာလမှာ68ဦးစေဝါကုသခွင့်လိုင်စင်တွေကိုရုပ်သိမ်းခြင်းဖြစ်ကြောင်းလည်းသိရှိရပါတယ်။အဆိုပါစေဝါကုသခွင့်လိုင်စင်တွေပိတ်သိမ်းသူမှာ NLD မျိုးသားလွတ်တော်အမတ်ဒေါက်တာမြတ်ညာနာဆိုးရဲ့အကိုဖြစ်သူညွန်ကျုပ်ဒေါက်တာမြတ်ဝနဆိုးဖြစ်ကြောင်းလည်းသိရှိရပါတယ်။